ကျွန်တော်ဦးသားမောင်ပါတခိုင်စာပင်နဲ့ရင်ကျေးမှုအဖွဲ့ရန်ကုန်ရဲ့ဥက္ကဋ္ဌဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီရခိုင်စာပင်နဲ့ရင်ကျေးမှုကော်မတီကနေ2013နှစ်ကတည်းကဖွဲ့စည်းလာတာပေါ့နော်အဲ့တော့ကျွန်တော်တို့ခေတ်ကာလအခြေအနေနဲ့လက်လျောညီထွေအောင်ပွဲလန်းသဘင်တွေလုပ်ခဲ့တာရှိတယ်စာပေရေးရတယ်အနုပညာရေးရမျှမျှတက်တာပေါ့နော်သူတို့ဖြင့်စာပေဆိုတာတော့ဒီဟိုထူရေးတယ်က
က်တယ်ဥပမာဆိုတော့တချင်းဆိုပါတော့တချင်းဆိုတာဂီတဒီမဲ့ဒီတချင်းတွေကြပြားတွေယဒုတွေကနေဖြစ်လာတယ်ကျွန်တော်ရခိုင်ရိုးရာယဉ်ကျေးမှုတွေပေါ်ထုတ်တဲ့ရင်းတွေအကတွေကျွန်တော်လောက်ရတယ်အဲ့တော့ရခိုင်ပြည်နယ်နေတို့ရခိုင်မျိုးသားနေတို့အဲ့တော့ဆရာတော်ဦးဥတ္တမနေတို့နော်ပြီးရင်ကျွန်တော်တို့ရဲ့ဒီတကြံပွဲတို့အဲ့တော့တဘူရဲလာမှာကျင်းပတဲ့ယထာဆွဲပွဲတို့ဘာလို့မှယဉ်ကျေးမှုနဲ့ဆိုတော့စာပေနဲ့နှုတ်ပညာပေါင်းဆက်တာပေါ့ဗျာအဲ့တော့ကျွန်တော်တို့ရခိုင်တကြံလည်းတည်ကြတဲ့အတိုင်းပဲရန်ကုန်မှာနေမယ်15နှစ်တိုင်တိုင်ဇက်တိုက်ကျင်းပခဲ့တယ်ပေါ့ဗျာအဲ့တော့ခုတော့ကိုဗစ်တွေပါလေကာလတွေဖြစ်တဲ့ကလူစုလူဝေးမလုပ်တော့ရခိုင်တကြံတွေပါလေမလုပ်အောင်အဲ့လိုပဲရခိုင်ပြည်နယ်နေတို့ရခိုင်အမျိုးသားနေတို့ကျွန်တော်တို့အားရပါးရမလုပ်ခဲ့ရဘူးပေါ့ဗျာအဲ့တော့ခုကိုဗစ်လည်းနည်းနည်းညင်လာပြီဆိုတော့ကျွန်တော်တို့ကဘာတစ်ခုလုပ်ကြမလဲလို့စဉ်းစားတော့ဒီကျွန်တော်တို့ရဲ့ဒုက္ခရဥမ္မောင်ဖြူကဒီသူသူရေတနာလုပ်ထားတာလေအများကြီးရှိတယ်ပေါ့စောင်းတွေလည်းထုတ်ထားတယ်ခင်ဗျားတို့ကျွန်တော်တို့ပွဲထုတ်ခြင်းပဲဗျာဟောဒီခိုင်တွေကလည်းပွဲငတ်နေကြတယ်ပေါ့နော်ပွဲဆိုတာကတဲ့ပွဲပြောတာမဟုတ်စာပေဘုဒ္ဓတနုပညာတွေကိုထံပြီးတဲ့ပွဲလေငတ်နေတယ်အဲ့တော့ဒီပွဲကဒါလေးကနေစပြီးတော့ချက်သွားတာပေါ့အဲ့တော့နှစ်ပတ်လေစီဝေကျင်းပတာကိုမနေ့ပိုင်းလုပ်ပြီးတော့ညနေပိုင်းခင်ဗျားတို့ခေါ်ပြောနိုင်မလားပေါ့နော်ဆိုတော့အားလုံးကစိတ်ဝင်စားကြတယ်အခုဆိုရင်ဒီအခုတက်နေတာကိုနိုင်ငံတကာကတခိုင်နေရတော့တက်ရောက်နေကြတယ်ဆိုတော့အခုအချိန်နေပေးလိုက်ကျွန်တော်ဒီတဲ့ခန်းခန်းနာကြီးကြီးရဲ့လှုပ်ချင်သေးတယ်အဲ့တော့ခုတော့ကျွန်တော်တို့မြေဆန်းခရမ်းဘူးပေါ့ဗျာတက်လှန့်နှိုးလိုက်တယ်ပဲပြောပါအဲ့တော့ဒီအားအောင်မြင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီတဲ့ကြီးကျယ်တဲ့ဒီတဲ့ပြည့်စုံတဲ့ဒီတဲ့ပို့ပြီးတော့စုံလင်တဲ့ပွဲလန်းသမင်းတွေကျွန်တော်လှုပ်ချင်တယ်နော်ပွဲဆိုတာခုနကပေါ့သူတွေသမီးဒါပြီးတော့ကျွန်တော်စောက်စားတဲ့နေလဲကျွန်တော်တို့ကထုတ်ဝေခြင်းလေအဲ့တော့အခုတလက်စားတယ်ပဲကျွန်တော်တို့စာအုပ်တွေစာတမ်းတွေလည်းပြတ်ထားတယ်ရောင်းချနေတယ်အဲ့ဒါကျွန်တော်တို့ဒီခေတ်ကာလမှာကျွန်တော်လုံနိုင်တဲ့အခြေအထားကိုကျွန်တော်တို့တတ်နိုင်မယ့်အစွမ်းကုန်စူးစမ်းလုပ်ကင်ထားတာဖြစ်ပါတယ်အဲကျွန်တော်အခုပြောတဲ့အတိုင်းပဲပေါ့နော်ဆရာဥမောင်ဖြူမောင်ဖြူကြည်သေးကျွန်းပေါ့သူကတော့ကျွန်တော်ရဲ့ဒုတိယဥက္ကဋ္ဌတူလည်းဖြစ်ပါတယ်ဒုတိယဥက္ကဋ္ဌကျွန်တော်က2ယောက်ရှိတယ်စာပေနဲ့ပတ်သက်တဲ့ဒုဥက္ကဋ္ဌနဲ့အမှုပညာနဲ့ပတ်သက်တဲ့ဒုဥက္ကဋ္ဌဒေါက်ဆော့ခင်မှုပေါ့အဲ့တော့သူလေ့လာထားတာပြမယ်ပြီးတော့ကျွန်တော်ရဲ့ EC အဖွဲ့ဝင်တူဖြစ်တဲ့ဆရာဦးသေးဝေပေါ့နော်အဲ့တော့ဆရာမောင်ဖြူဖတ်မှာတော့ရခိုင်ဝေသာလီခေအနောက်ဘရင်ဒင်းကားများကိုမုတ်ဆိုးချေရကောင်းနေဖြင့်ရှာဖွေခြင်းပေါ့သူအနှစ်နဲ့အလလကဒါတစ်နှစ်နဲ့နဲ့လုံးလို့ရတဲ့ကိစ္စပဲဘဝနဲ့ရင်းပြီးတော့ဇက်တိုက်လေ့လာရင်စာအုပ်စာတမ်းဖတ်ယုံနဲ့မရဘူးကိုယ်တိုင်သွားရတယ်ကိုယ်တိုင်ရှာဖွေရတယ်ကိုယ်ပိုင်တွေ့ရှိချက်တွေပြီးရအဲ့ဒါတွေစုပြီးတော့စာရန်တစ်ခုအဆင့်ကိုရအောင်လုပ်ရတယ်။ဒါတော့ကျွန်တော်တို့တကယ်တမ်းပြောရင်ဒီစာရန်တွေကိုကျွန့်ကျင်တဲ့လူတွေဆီမှာအစစ်စေးခံရတယ်။ပြီးတော့မှကျွန်တော်တို့စာအုပ်ထုတ်မယ်ပေါ့နော်။အဲ့လိုအဆင့်ကြီးကျွန်တော်တို့မှန်းထားတာပေါ့။အဲ့တော့ဒီဘက်ကဆရာဦးသေးဝေကလည်းကမရင်ကာ၊ကမရက်၊ကမလက်၊ကန်းရံ၊ရခိုင်အမည်ဖြင့်လေ့လာချက်စာရန်။စကလုံးတစ်လုံးဖြစ်လာဖို့အတွက်နော်။ရခိုင်ဆိုတဲ့စကားရခိုင်အစစ်ကြီးအဲ့ဒီမှာဆရာကမရင်ကာဆိုတဲ့စကလုံးကအရင်စိတ်ဝင်စားတော့ तू လေ့လာလိုက်လို့တွေ့ရှိတဲ့ဟာတွေကို तू ကဒီမှာပေါ်ထုတ်မှာဖြစ်ပါတယ်။အဲ့ဒါတွေကလည်းတချို့ဟာတွေကစာအုပ်ထုတ်ပြီးသားရှိတယ်။အဲ့စာအုပ်ထုတ်ပြီးသားတွေတည်းကဆရာကစာတမ်းတစ်ခုအနေနဲ့ပြည့်စုံထားတာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့မြင်တဲ့အတိုင်းပဲယဟန်ရှင်လူတွေတော်တော်များများကျွန်တော်တို့မျှော်မှန်းထားတာတွေလာကြတယ်ပေါ့ဗျာ။ပြီးတော့ကိုဗစ်ရာသီကလည်းနည်းနည်းပွင့်လင်းလာပြီးဖြစ်လာတဲ့အတွက်လူတွေကတချို့လည်းမလာရဲသေးဘူးပေါ့နော်။လူအုပ်လူတော်တွေမတူရဲဘူးတော့။ဒါပေမဲ့အခုကတော့တော်တော်လေးကိုရောက်လာတယ်ကျွန်တော်လည်းလောက်အကျိုးနှက်တာပေါ့ဗျာ။ဒါဒီနေ့ဟောပြောဖို့အတွက်ကိုရှေ့မှကျွန်တော်လက်နဲ့ချီပြီးတော့တော်တော်လေးကြိုးစားပန်းစားလုပ်ခဲ့ရတယ်။ပြီးတော့ကျွန်တော်တို့အဖွဲ့မှာအဖိုးကြီးဖွားကြီးများတယ်ဗျာ။လူငယ်လူရွယ်တဲ့ဖိုးကြီးတွေဖွားကြီးတွေတော်တော်ပင်ပန်းခံပြီးတော့လုပ်ပါတယ်နော်။ဒါကြောင့်ကျွန်တော်ကျေးဇူးလက်တင်တယ်လှုပ်ပေးတဲ့လူတွေလည်းကျေးဇူးတင်တယ်အသင်းကိုစားပေါ့လောတက်ရောက်တဲ့ပုံပုံတွေရဟန်းရှင်တွေလည်းရန်ကျေးဇူးတင်တယ်အထူးသဖြင့်ကျေးဇူးတင်ရမှာခင်ဗျားတို့မီဒီယာတွေကတခုခုကလာရောက်ပြီးတော့ကျွန်တော်တို့ကိုမှတ်တမ်းတင်ပေးတယ်အထူးကျေးဇူးတင်ပါThank you.
ကျွန်တော်နာမည်ကဥမ္မာပြည်ပါ၎င်းစာပေနဲ့ရေးချင်မှုအဖွဲ့ရဲ့ဒုဥက္ကဋ္ဌပါဒီနေ့ဖတ်သွားတဲ့စာတန်းကမြမသမိုင်းမှာရောရခိုင်သမိုင်းမှာရောဘယ်သူမှမပြောဘူးသေးတဲ့ခေါင်းစဉ်တစ်ခုပါဘာလို့လဲဆိုရင်ဝေသာလီခိုင်အနောက်ဘရင်ဆိုတာဘယ်သမိုင်းဆောင်မှာမှရှာလို့တွေ့မှာမဟုတ်ဘူးဒါမဲ့ဒီဒန်းကားတွေကဝေသာလီခိအနောက်ဘရင်ဒန်းကားဖြစ်ကြောင်းကိုသူရဲ့ပါတဲ့သင်္ကေတတွေကိုကျွန်တော်၄၅၆နှစ်လောက်အသေးစိတ်တစ်ခုချင်းစေသင်္ကေတကိုလေ့လာတဲ့ခါတွေ့တဲ့အကြောင်းအရာလေးကိုဒီနေ့ဖတ်တော့တာပါအဲ့ဒီပုံမှာအနောက်ဘရင်လို့ကောက်ချရှာလို့ရတော့တဲ့အကြောင်းအရာပါဒီနေ့ဖတ်တော့တဲ့ဟာက AD 80ကနေ AD 900စုလောက်ထိပေါ့ AD 900စုလောက်ထိရခိုင်ဝေသာလီခေတ်ကဒန်းကားအကြောင်းတွေကိုအဓိကမိမောင်းထိုးပြတော့တာပေါ့နော်အဲ့ဒီအထက်မှာအဲ့ဒီအကြောင်းကိုပြဖို့အတွက်ကလည်းမိုးစိုးချေရကောင်းနေဆိုတဲ့အတိုင်းဒီနေ့မြန်မာနိုင်ငံမှာလက်ရှိသုံးနေတဲ့ငွေကြီးကနေနောက်ပြန်ဆုတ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 ်ပြီးတော်ပြီးဝေသာလီခေတ် AD 80ထိရောက်အောင်နောက်ပြန်ချေရကောက်ပြီးတော်တဲ့အခါဒီအနောက်ဘရင်ဒန်းကားကိုတော်တွေ့တာပေါ့နော်အရင်တုန်းကရခိုင်သမိုင်းတွေမြန်မာသမိုင်းတွေမှာဒီဒန်းကားတွေနဲ့ပတ်သက်ပြီးပြူဒန်းကားတွေကိုကြည့်ရင်ရာစုအဖြစ်သာခံမှန်းကြတယ်ဒါလို့ဒီတဲမပြနိုင်ဘူးเนาะဘယ်နှခုနည်းကနဲ့ဘယ်ခုနည်းအတိအကျမပြနိုင်ဘူးဆိုတော့အဲ့ဓာတွေကိုမြမသမိုင်းအတွက်လည်းအင်မတန်အထောက်အကူတစ်ခုဖြစ်သွားတယ်ရခိုင်တွေအတွက်လည်းရခိုင်ဝေသာလီမှာလွန်ခဲ့တဲ့နှစ်ပေါင်း1000ကျော်လောက်ကချိတဲ့အကြောင်းအရာတွေအထက်မှာတက်ကရက်တစ်ခုကိုအတိကင်ပြီးကြောက်စံမှာပါတဲ့တက်ကရက်တစ်ခုကိုအတိကင်ပြီးအတိပြုတ်လို့ရတဲ့အတွက်သူတို့ရဲ့ကြောက်စံမှာပါတဲ့မင်းတွေရဲ့နတ်ဆန်နှစ်တွေကိုလည်းခံမဲမလို့တော့ဘူးအတိအကျချပြလို့ရတော့တာအဲ့ဒါတခုဟာဘယ်လိုခေါ်မလဲခံမဲထကွတိပြောနိုင်တဲ့အကြောင်းအရာတခုပေါ့နော်အဲ့ဒါတခုဂုံယူလို့ရတော့တယ်နောက်လာနောက်သားတွေတွေ့လေဂုံယူစရာကဒါမျိုးဟာအိန္ဒိယမှာတော့မပြနိုင်ဘူးမြန်မာပြည်သားတရားဆိုရင်တော့ရောငါတို့တိုင်းပြည်မှာတော့ဒလိုရှိနေတယ်မင်းတို့မှာကြည်ကြည်ခဲ့ပါတယ်ဆိုတော့မော်ရီယာအင်ပါယာကဒန်းကားတွေခုနှစ်တက်ကရင်းနဲ့အတိအကျပြပေးပါကူချံပါရမှာကြည်ကြည်ခဲ့တဲ့ခြွေတန်းကငွေတန်းကလေခုနှစ်တက်ကရအတိအကျပြပေးပါဗုဒ္ဓအင်ပါယာမှာစိုးစံခဲ့တဲ့ဂုတ်တာမင်းတွေရဲ့ဒန်းကားတွေကိုခုနှစ်တက်ကရရခိုင်ဝေသာလီမှာတွေ့တဲ့ဒန်းကားလိုသူတို့နဲ့ခစ်ပြိုင်ဖြတ်တဲ့ဖြစ်တဲ့အတွက်အတိအကျပြပေးပါမပြနိုင်ဘူးသူတို့လည်းခမ်းမဲလောက်ပဲရမယ်နိစ္စတာလောက်ပဲရမယ်ဒါလို့အတိအကျမရနိုင်ဘူးဘာလို့လဲသူတို့မှာအတိအကျမရတော့ဒန်းကားတွေမှာကတက်ကရမပါဘူးဒန်းကားတပြားကိုတက်ကရမင်းနာမည်ပါတဲ့ဒန်းကားတပြားကိုမင်းနာမည်ပါတဲ့ကျောက်စာအဲ့ကျောက်စာမှာခုနှစ်တက်ကရပါမှာအဲ့ဒီမင်းရဲ့နတ်ဆန်နှင်းနဲ့စိုးကြံခဲ့တဲ့ကာလကိုသိရတာလေအဲ့တော့ရခိုင်မှာကဒီအနန္ဒစန္ဒရာကျောက်စာတစ်ချက်ထဲမှာမင်းပေါင်းမြောင်များစွာပါနေတော့တက်ကရတွေလည်းနတ်ဆန်နှင်းတွေလည်းပါနေတာတက်ကရလည်းပါတဲ့အတွက်အဲ့ဒီအတွက်တအားဂုံယူဖို့ကောင်းတော့တယ်အခုကျွန်တော်တို့ဖတ်တယ်လို့တခြားမွန်နေမှလည်းဖတ်ကြတယ်ဒါမဲ့တခြားဗမာဖက်တယ်မွန်ဖက်တယ်ဒဝင်းနေနေပါပါဖက်တယ်ကျန်တဲ့လူမျိုးတွေတိတ်မချိကြဘူးဟဲ့လားကျန်တဲ့လူမျိုးတွေလည်းအခုလူမျိုးကိုယ့်ရဲ့တမိုင်းကြောင်းတွေကတိုင်းရင်းသားတွေပေါ့နော်တချို့တိုင်းရင်းသားစာပေချိလို့တိုင်းရင်းသားတွေချိနေစာပေမချိတဲ့တိုင်းတွေဒါအားငယ်စရာမဟုတ်ဘူးလူမျိုးတစ်မျိုးမှာစာပေချိရင်မရှိရင်မရှိဘူးဒါမဲ့တမိုင်းတော့ရှိတယ်အဲ့ကိုယ့်တမိုင်းကိုကိုယ်ဖော်ပြီးတော့အများသူကမြန်မာပြည်သူပြည်သားတော်မကဘူးကပ္ပသူကပ္ပသားတွေသိနိုင်တယ်ဒီလိုသုတေသနာဆန်စာတန်းလေးတွေဖတ်ပြရင်တော့မြန်မာပြည်အတွက်လည်းအကျိုးရှိတယ်လို့စာပေသမားတွေအတွက်လည်းလေ့လာနေတဲ့လူတွေအတွက်လည်းအကျိုးရှိတယ်လို့ပြောစီပြောချင်ပါတယ်